ကျွန်တော်တို့မှာကြပါစားခင်ဗျာဇန်နဝါရီလ9ရက်နေ့တကင်း3နာရီထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်တော်ဝေယမ။လွိုင်းကော်မြို့ကကိုစစ်တပ်ကလက်နက်ကြီးနဲ့ပစ်ပြီးတော့တိုက်ပွဲတွေပြင်းထန်နေပါတယ်။အဲ့ဒီတိုက်ပွဲမှာတော့ရသတေဆုံးမှုတွေလည်းရှိနေတယ်လို့သိရပါတယ်ခင်ဗျာ။ခေဦးမြို့နယ်မှာတော့စစ်ကောင်စီတပ်ဖွဲ့ပစ်ခတ်တဲ့အတွက်စစ်နှစ်ရွယ်ကလေးငယ
ပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ဂရင်းနီပြည်နယ်လွိုင်းကော်မြို့နယ်မိုင်းလုံးရက်ကွက်နေအိမ်တစ်လုံးပေါ်ကိုဒီနေ့ဇန်နဝါရီလ9ရက်မနက်ပိုင်း9နာရီဝန်းကျင်လောက်မှာစစ်ကောင်စီတပ်ကလက်နက်ကြီးကြီးကြားရောက်ပောက်ကွဲပြီးတဦးသေဆုံးက4ဦးဒဏ်ရာပြင်းထန်ကြောင်းဒေသခံထံကသိရပါတယ်ခင်ဗျာ။သေဆုံးသွားတဲ့သူကတော့အသက်30အရွယ်ဦးဇခွဲဖြစ်ပြီးသူ့ရဲ့အမျိုးသမီးနဲ့သားသမီးတွေထိခိုက်ဒဏ်ရာရခဲ့တယ်လို့လည်းသိရပါတယ်။မိုင်းလုံးရက်ကွက်မှာကစစ်ကောင်စီတပ်ရင်းမရှိဘူး။အထိုင်ဆိုရင်တော့မိုင်းလုံးအပေါ်ဘက်ပိုင်းက GDC ကျောင်းမှာတော့တက်ဆွဲထားတယ်။ကျောင်းကအမြင့်ပိုင်းမှာရှိတော့မိုင်းလုံးမြင်ကွင်းကိုမြင်ရတယ်။ဘယ်ကပြစ်လဲတော့မပြောတတ်ဘူး။လမ်းမကြီးမှာတော့သူတို့လူတွေရှိနေတယ်။မနေ့က17နာရီခွဲအချိန်လောက်ကစပြီးမိုင်းလုံးဘက်မှာပြစ်ခတ်မှုစတင်တာပါ။အင်အားများတယ်လို့ယူဆပါတယ်။အချို့အိမ်တွေဆိုရင်ကြည်ထီတယ်။ခေါင်းမိုးတွေပါပေါက်သွားတယ်လို့လိုင်ကော်မြို့ပေါ်ပြစ်ခတ်မှုအခြေအနေကိုရက်ကွက်နေပြည်သူတို့ကပြောပါတယ်ခင်ဗျာ။ Green Nipine လိုင်ကော်မြို့ပေါ်နဲ့တဘောစုမြို့ပေါ်မှာအကြမ်းဖက်စစ်ကောင်စီတပ်နဲ့ဒေသခံကာကွယ်ရေးတပ်တွေကြားမှာအခုရက်ပိုင်းအတွင်းမှာတိုက်ပွဲတွေပြင်းထန်လျက်ရှိနေပါတယ်။လိုင်ကော်မြို့နယ်ကရန်တာယာဂျေးဝါအနီးအကြမ်းဖက်စစ်ကောင်စီတပ်ရဲ့ကင်းမုံစခန်းတစ်ခုကိုလည်းမနေ့ကဇန်နဝါရီလ6ရက်မနက်ပိုင်း3နာရီခွဲလောက်ကဂရီနီတပ်မတော် KA ဂရီနီမျိုးသားများကာကွယ်ရေးတပ်ဖွဲ့ KNDF နဲ့ PDF ပူးပေါင်းအဖွဲ့တွေကပူးပေါင်းတိုက်ခိုက်ခဲ့ပါတယ်။တိုက်ပွဲချိန်2နာရီလောက်ကြာပြီးတော့ဂျမ်ဘတ်စစ်ကောင်စီတပ်ဘက်က15ဦးသေဆုံးကအများပြားထိခိုက်ဒဏ်ရာရခဲ့ကြောင်းဂရီနီမျိုးသားများကာကွယ်ရေးတပ်မတော် KNDF ကမနေ့ကထုတ်ပြန်ထားပါတယ်။ဒါပြင်ဒမော့ဆိုမြို့နယ်မှာရှိတဲ့ဒေါ်ပုတ်စီရွာနဲ့9မိုင်6မိုင်နေရာတွေမှာဒမော့ဆိုနယ်လွိုင်ကော်မျိုးနှစ်ဖက်စလုံးကစစ်တပ်ကစစ်ကြောင်းထိုးလို့တိုက်ပွဲတွေဖြစ်ပွားခဲ့ပါသေးတယ်။နှစ်ဖက်တိုက်ပွဲကတော့မနေ့၈နှစ်ရီကနေနေ့လယ်၂နှစ်ခွဲအထိပြင်းထန်ပြီးအကြမ်းဖက်စစ်ကောင်စီတပ်ဘက်က၈ဦးသေဆုံးက၅ဦးဒဏ်ရာရတယ်လို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီတပ်တွေအထိနာလို့တင့်ကားတွေကိုအသုံးပြုပြီးသေဆုံးသွားတဲ့တပ်သားအလောင်းတွေကိုအစာဖြောက်ဖို့ရုပ်အလောင်းတွေကိုအိမ်ထဲထည့်ပြီးတော့မီးရှို့ခဲ့တယ်လို့ KNDF ရဲ့ထုတ်ပြန်ချက်မှာရေးသားထားပါတယ်။အဲလိုထိနာတဲ့စစ်ကောင်စီတပ်ကတော့၆မိုင်ကျေးရွာတွင်နေအိမ်လေးလုံးနဲ့အထက်မီးရှို့ဖျက်ဆီးခဲ့ကြောင်းသိရပါတယ်ခင်ဗျာ။ကာကွယ်ရေးတပ်ဖွဲ့တွေဘက်ကတော့တိုက်ပွဲဆက်ရှိနိုင်တဲ့အတွက်သတိထားဖို့အကကွယ်ယူဖို့ရှောင်ရှားဖို့အသိပေးထားပါတယ်ဒေသခံချုပ်ကတော့နေရက်စွန့်ခွာပြီးရှောင်နေတဲ့သူတွေရှောင်ကုန်ကြပြီလို့မိုင်းလုံးရက်ကွက်မှာနေထိုင်သူပြည်သူတို့ကလည်းပြောပါတယ်ဒေသခံကာကွယ်ရေးတပ်ဖွဲ့တွေကိုတိုက်ပွဲအခြေအနေသိစိတ်ကိုဆက်သွယ်စုံစမ်းပေမဲ့ဖုံးလက်ခံဖြေကြတာမျိုးတော့မရှိသေးပါဘူးခင်ဗျာနောက်ထပ်သတင်းပုတ်အနေနဲ့စကိုင်းတိုင်းခင်ဦးမြို့နယ်မှာဒေသခံတားဖာ2ဦးကိုစစ်ကောင်စီတပ်ဖွဲ့ကလိုက်လံပစ်ခတ်တဲ့အတွက်အသက်၁၂နှစ်အရွယ်ကလေးငယ်တူတေဆုံးသွားကြောင်းဒေသခံတွေထံကသိရပါတယ်။မနေ့ကဇန်နဝါရီလ6ရက်နေ့နေ့လယ်ကင်းတနာရီ35မိနစ်လောက်မှာခင်ဦးမြို့နယ်နဲ့တစ်ချားရွာကြားမှာစစ်ကောင်စီတပ်သားရဲနဲ့ပြူစောတိပူပေါင်းအဖွဲ့တွေကပစ်ခတ်ခဲ့တာဖြစ်ပြီးကလေးငယ်ကတော့တနက်တိုင်းရနဲ့ဆိုင်ငယ်ဘော်ကနေပြုတ်ကျကျန်နေခဲ့ခြင်းဖြစ်ပါတယ်ခင်ဗျာ။တနက်မှပြီးဆိုင်ငယ်ဘော်ကပြုတ်ကျခဲ့ပါတယ်။ကလေးရဲ့ရုပ်အလောင်းကိုပြန်ရှာဖို့ခွေးတွေရဲ့ရန်ကြောင့်လုံကြုံရဲ့ရာဒီနေ့ဇန်နဝါရီလ9ရက်နေ့ကမှအလောင်းပြန်သွားကောက်ရပါတယ်လို့ဒေသခံတို့ကပြောပါတယ်ကလင်းငယ်ရုပ်လောင်းကိုပြန်တွေ့ချိန်မှာတော့ညာဘက်ရင်အုံမှာတနက်တန်ရနဲ့ပက်လက်အနေထားတေဆုံးနေတာကိုတွေ့ရပါတယ်ခင်ဗျာအဲ့ဒီသားပါကတော့ရွှေဘိုဘက်ကနေခင်ဦးနယ်ဘက်ကိုလက်ခွင့်တွေထဲမှာကြွက်ထိုးရန်လာတယ်လို့သိရပြီးစစ်ကောင်စီတပ်သားတွေကအဝေးကနေလှမ်းပြီးတော့ပြစ်ခတ်ရမှာဆိုင်ငယ်နဲ့မောင်းပြတဲ့အချိန်ကလင်းငယ်ကိုတနက်ထိမှန်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျာအဲ့ဒီလိုပြစ်ခတ်တဲ့စစ်ကောင်စီတပ်သားရဲနဲ့ပြူစောတိပူပေါင်းအဖွဲ့တွေကတော့လက်နက်အားကိုးနဲ့ခင်ဦးမြို့နယ်ကံတရွာကပြည်သူပိုင်စပားကင်းတွေကိုအတင်းအဓမ္မရိတ်သိမ်းယူဆောင်နေတဲ့အဖွဲ့ဖြစ်ကြောင်းဒေသခံတို့ကပြောပါတယ်။မကွေးတိုင်းနယ်ကသတင်းနဲ့ဆက်ချင်ပါတယ်။မကွေးတိုင်းမြိုင်မြို့နယ်အတွင်းမှာရှိတဲ့စစ်ကောင်စီတောက်တိုင်းမိုင်းတဲတာဝါတိုင်းကပစ္စည်းတွေကိုဖောက်ခွဲဖျက်ဆီးပစ်တာမျိုးတွေမလုပ်ဘဲထုတ်လို့ရေးစခန်းမှာပြန်လည်အသုံးပြုသွားမှာဖြစ်တယ်လို့ EPDF စီကနေသိရပါတယ်ခင်ဗျာ။ဇန်နဝါရီလ6ရက်မနေ့ကညနေ4နာရီလောက်ကအဲ့ဒီတာဝါတိုင်းမှာတက်ဆင်ထားတဲ့မီးစက်ဆိုလာနဲ့ဘက်ထရီအိုးတွေကိုစခန်းမှာလိုအပ်နေတဲ့နေရာမှာသုံးဖို့ယူဆောင်လာခဲ့တယ်လို့ EPDF တာဝန်ခံကပြောပါတယ်ထို့လိုရေးစခန်းအတွက်လိုအပ်လို့မီးစက်ဆိုလာပြားနှစ်ချက် ACDC ပြောင်းတဲ့ဆက်တွေကိုမဖြတ်စည်းပဲအဲ့ဒါတွေယူတာမင်းအောင်နိုင်တဲ့မိုင်းတဲကုမ္ပဏီကိုကျေးဇူးတင်ရမလို့ဖြစ်နေပြီကျွန်တော်တို့မှာငွေအင်အားအလောက်ဝယ်ဖို့မပြည့်စုံတာရယ်ပြီးတော့တစ်ချက်ကုန်နှစ်ချက်ပြတ်ဖြစ်တာဗောလို့သူကပြောပါတယ်မြန်မြွတ်နေဟာစစ်ကောင်စီနဲ့ဒေသခံကာကွယ်ရေးတပ်တွေကြားမှာမကြာခဏဆိုသလိုတိုက်ပွဲတွေဖြစ်ပေါ်ရဒေသတစ်ခုဖြစ်ပြီးကာကွယ်ရေးတပ်တွေအနေနဲ့လည်း
မြန်မာမျိုးနယ်တွင်ကစစ်ကောင်စီတောက်တိုင်မိုင်းတဲတာဝါတိုင်းနဲ့အခြားဌာနဆိုင်ရာရုံးတွေကိုဇက်တိုက်စုသလိုဖောက်ခွဲတိုက်ခိုက်လျက်ရှိနေပါတယ်ခင်ဗျာဒီကနေ့နေ့လည်းပိုင်းအောင်နောက်ဆုံးသတင်းပုတ်အနေနဲ့ရွှေဘုံမြို့နယ်ကစစ်အာဏာရှင်စန့်ကျင်ဖျောက်ချရေးတပိတ်စစ်ကြောင်းတစ်ခုကိုလည်းဖွင့်ပြပေးကြပါတယ်ခင်ဗျာ ကျွန်တော်ရလာခုနှစ်ရက်နေ့လည်ခင်3နာရီအထိနောက်ဆုံးရရှိခဲ့တဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါခင်ဗျာ Mizzima TV ကိုစောင့်မျှော်ကြည့်ရှုအားပေးကြတဲ့ပရိသတ်ပေါင်းနဲ့မြန်မာပြည်သူပြည်သားပေါင်း COVID-19 ကရောဂါကကင်းဝေးကဆေးရနာရှင်စနစ်ဆိုးလောက်ကအမြန်ဆုံးလွတ်မြောက်ကြပါစေကြောင်းစုမုံကောင်းတောင်းလိုက်ရပါတယ်ထူးခြားတဲ့သတင်းတွေနဲ့ဒီကျွန်တော်တို့မကြခင်မှာပြန်လည်ဆောင်တွေ့ကြပါမယ်ခင်ဗျာ